မွန်ပြည်နယ်လွှတ်တော်အတွင်းဥပဒေပြုရာမှာတိစဲဥပဒေတွေကြောင့်အခက်အခဲတွေရှိတယ်လို့တက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေကြောင့်မဲခွဲဆုံးဖြတ်ရာမှာအခက်အခဲရှိတယ်လို့သိရပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးချောင်းစုံမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအောင်နိုင်ဦးကအခုလိုပြောပါတယ်။လုံးတော့မှာဟို32ရောင်ရှိတယ်ဟိုတမလို့လာပါတော့တစ်ဖက်မှာဆိုရဖွဲ့ပြီးတဲ့နောက်မှာတကယ်တမ်းကျွန်တော်လွတ်တော်ကိုယ်စားလှယ်ဘက်ကကြံခဲ့တဲ့အင်အားနည်းတယ်ဒါကျွန်တော်တို့ရဲ့အားနည်းချက်တစ်ခုရှိတယ်ဒါပေမဲ့မဲခွဲတော့မယ်ဆိုရင်ကျွန်တော်တို့ဘက်ကအင်အားတော့နည်းမယ်သဘောမျိုးရှိတယ်ဒါရိုးရိုးသက်သက်ကျွန်တော်တို့အေရီတိုင်းလိုမျိုးရှမ်းပြည်နယ်လိုမျိုးခြားတော့ရန်ကုန်တိုင်းလိုမျိုးခြားတော့ဟိုမြို့နယ်များတဲ့အတွက်ကိုယ်စားလှယ်လည်းများတယ်ဒါပေမဲ့ဆိုရဖွဲ့လိုက်တဲ့ခါကျကိုယ်စားလှယ်ဘက်မှာကြံခဲ့တဲ့အတိုင်းဒါအများအဲ့တော့ဟိုပြောရင်လည်းဆိုရကောင်းအချမ်းပဲလည်းလုပ်လို့ရကျွန်တော်ဘက်မှာကျတော့အင်အားနဲ့ဒီအနေအထားမျိုးမှာကျွန်တော်တို့ကြည်ကျက်ပြီးတော့သွားတဲ့အနေအထားမျိုးရှိတယ်။ပြည်နယ်လွှတ်တော်ကဥပဒေပြုရေးမှာလိုအပ်ချက်တွေရှိနေသေးတယ်လို့လွှတ်တော်ဥက္ကဋ္ဌဦးကျင့်ဖေကပြောပါတယ်။လိုအပ်တဲ့ဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြည့်စုံမှုတော့မရှိသေးဘူး။ဟိုခါကြိုးစားနေတော့မယ်။ဟိုမှာကျွန်တော်တို့ပေးအပ်တဲ့နော်ပြထားတဲ့188ဇာနှစ်ပါလုံးပိုင်ခွင့်တယ်ကျွန်တော်တို့အပြေဝသုံးနိုင်တဲ့နေထိုင်မှုရှိတယ်ကျွန်တော်မသုံးနိုင်သေးတာလဲကျွန်တော်တို့အာဏာချက်တွေပါတယ်ဘို့လေတခုရှိတာကျွန်တော်တို့ကအဲ့လိုဥပဒေပြထားပြီးတော့တစ်ဖက်ကနီးဥပဒေပါညာပြထားဖို့ကလည်းချွတ်ညာမနည်းနည်းနှောက်နေတာရှိတယ်ဒီချင်းတွေရှိပါတယ်ဆိုတော့ကျွန်တော်တို့ကဥပဒေပြုရေးကိုလုပ်တဲ့နေရာမှာကျွန်တော်ရေးရကော်မတီအပြင်ကျွန်တော်ရေးရတဲ့ထည့်ဖွဲ့တာတဲ့ဟိုပြင်ပကတွေ့ကြုံရှိတဲ့ဥပဒေပညာဆိုင်ဆိုင်ရာအခြားတွေ့ကြုံရမှုတွေပါတဲ့အတွက်ကြောင့်မလို့ဥပဒေရေးဆွဲရေးကတော့ကျွန်တော်အားကျုံမှလည်းလုပ်လာနိုင်တယ်။မွန်ပြည်နယ်လွှတ်တော်ပထမအကြိမ်စတ္တမပုံမှန်လွှတ်တော်ပြီးဆုံးချိန်မှာတော့ပြည်နယ်အတွက်လိုအပ်တဲ့စီပင်ဥပဒေ၊ဒေသန္တရစီမံကိန်းဥပဒေ၊မြေယာကွန်ဥပဒေ၊ကုန်တင်ကုန်ချဥပဒေရင်မျိုးခွင်ဥပဒေစတာတွေပါဝင်ဥပဒေ18ခုကိုပြဋ္ဌာန်းနိုင်ခဲ့ပါတယ်။ဒါပေမဲ့ပြည်နယ်အတွက်ရေးတကြီးလိုအပ်တဲ့ဓာတ်မြေဩဇာဖြန့်ဖြူးရောင်းချရမှာသက်ဆိုင်တဲ့ဥပဒေတွေမျိုးပြဋ္ဌာန်းပေးဖို့လိုအပ်နေသေးတယ်လို့စိုက်ထိုးမဲဆန္ဒနယ်ကဥပဒေပြုရေးကော်မတီဥက္ကဋ္ဌဦးစိန်မြင့်ကပြောပါတယ်။အထူးဖြင့်အရေးကြီးဆုံးကဓာတ်မြေဩဇာဥပဒေ။အရေးကြီးဆုံး။အားနေချက်ကတော့မေးခွန်းတွေကိုအကောင့်ထဲပေါ်တဲ့နေရာမှာတိတ်မလုံနိုင်ဘူးเนาะပြင်မလုံနိုင်ပထမအကြိမ်မွန်ပြည်နယ်စတ္တမပုံမှန်စီဝေးကိုအခုလ18ရက်နေ့ကနေ20ရက်နေ့အထိကျင်းပခဲ့တာဖြစ်ပါတယ်ရှင်